ငါတိတာဆက်ရုံမှာလာရောက်စမဲ့ကြတဲ့သူတွေကြည့်ပါဦးချက်လောက်ခေါ်တာတော့လူပေါင်းတရာခေါ်တာအဟုတ်ကြလားကျန်လူပေါင်းတထောင်လောက်ကိုရောက်နေပို့ပို့အားကြောင့်မအရင်နဲ့တူလားမတူလားဆိုတာရိတာပါဦးကျွန်တော်တွေ့ခဲ့တာပထမအုပ်ဆုံးပဲလူခိုးပြီးဆိုလို့ရှိရင်အရင်ဒီလောက်မှများပါဘူးလာရောက်စမဲ့ကြအခုဆိုလို့ရှိရင်ရှိပါလာကြတော့များပြနေကြလေဒီတနေရာပဲစမူပကန်းဘန်ပူတနေရာပဲရှိတည်တယ်နော်တခြားနေရာဆိုလို့ရှိရင်ဘလောက်များနေမလဲဆိုတာကြည့်ကြပါဦးအားကြောင့်ကျွန်တော်တခုပြောချင်တာအကြံဉာဏ်ပေးချင်ချင်စေတနာလေးရှိရထားပြီးတော့ကအလုပ်တခုရပြီဆိုလို့ရှိရင်လက်မရှိုးပါနဲ့ရုံးမထွက်လိုက်ကြပါနဲ့စိတ်ရှည်ထားပါအလုပ်ကပန်မဲတည်ဖြစ်စေမပန်မဲတည်ဖြစ်စိတ်ရှည်ဖို့လို့သူများလှောက်ရင်ကိုယ်ရင်းလုံနိုင်ရမှာပေါ့နော်အဲအဲ့ဒါကြောင့်မို့အလုံးမရရတဲ့ဘုံဖြစ်နေအခုကစမူပကံမှာဘန်ပူပေါ့နော်စမူပကံတမျိုးလို့မဟုတ်သေးဘူးပေါ့ဒါတနေရာထဲမှာရှိနေတာပေါ့နော်အခုဆိုငါးတိတာဆက်ရုံပေါ့နော်ဒီငါးတိတာဆက်ရုံငါးတိတာဆက်ရုံမှာကြာတော့ပေါ့နော်သူစာရွက်စာတာအပြည့်စုံရှိမှခိုးတယ်ဘိုင်ကျောက်ကိုလည်းရှိရမယ်ပေါ့နော်အခုကကျသူခိုးတာကလူပေါင်းတရာအခုကကျတထောင်လောက်ကိုရောက်ရှိနေတယ်ရောမှာနောက်မလဲအပြည့်ပဲပေါ့နော်အဲ့ဒါကိုသူကဘယ်လိုဦးစားပေးသွားမလဲအချက်၃ချက်ရှိတယ်နံပါတ်၁ရှိကကြတော့အခုဘိုင်ကျောက်ကိုတခါတည်းပါလာတဲ့သူဦးစားပေးမှာလားနောက်တစ်ချက်ကကြတော့တကယ်လုံမဲ့သူတကယ်အစားဝတ်စားတာအောင်အောင်အပြည့်စုံရှိမှပဲဦးစားပေးမှာလားနောက်တစ်ချက်ကကြတော့ဒီလုပ်ငန်းကိုအရင်ရောက်တဲ့အရင်ရောက်တဲ့လာရောက်စမှတ်တဲ့အရင်လူကိုပဲဦးစားပေးမှာလားဆိုတာတော့မသိသေးဘူးပေါ့နော်အခုကတော့လူပေါင်းတရာအခုရောက်ရှိတာလူပေါင်းတထောင်လောက်ရှိတယ်။သူကဘယ်သူဘယ်လိုမျိုးဦးစားပေးသွားမလဲ။ခေါ်တာတော့တိကျခေါ်တယ်။လူပေါင်းတရာသူကပြောင်းခေါ်မှာပဲ။ဒါပေမဲ့လူပေါင်းတရာတထောင်ပြည့်နေတယ်ခေါ်ကြတော့ကြည့်ကြပါ။အဲကြောင့်မလို့အလုပ်တစ်ခုရပြီဆိုလို့ရုံမထွက်လိုက်ကြပါနဲ့။အလုပ်တစ်ခုရဖို့ဆိုတော့မလွယ်ဘူးဖြစ်နေတယ်။အရင်တော့ဆိုလို့ရှိရင်90ဖို့လောက်လွယ်ခက်ခဲရခေါ်တော့80ဖို့လောက်ဖြစ်သွားတယ်။ရှားပါတာအလုပ်တွေပါ။အဲဒါလေးကိုကျွန်တော်ကနေမှာဗီဒီယိုပို့မြင်အောင်သိအောင်ရှိပြရချင်းဖြစ်ပါတယ်အားလုံးလေးစားကြည့်ခင်ကျေးဇူးတင်ပါတယ်ခင်ဗျာ